Hello ဒီခါတော့လင်းကဒေါက်ထိုးဆွန်ဆွန်လင်းရတဲ့ဆိုင်ဆိုင်ကိုလင်းလဲညွှန်ပေးပါမယ်။ဒီမှာဒေါက်ထိုးဆွန်ဆွန်လင်းရတဲ့နောက်ပြီးတော့ဈေးနှုန်းလည်းတန်တယ်အရသာလည်းကောင်းတယ်။ကဲအဲ့တော့ပေါ့နော်စားသုံးသူတွေလုံးဝရွေးချယ်တင်တဲ့ဆိုင်တွေလို့ပြောလို့ရပါပေါ့။ဒီနေ့လင်းကဒီဆိုင်တွေကိုရောက်နေရပါလောလောဆယ်ကိုလင်းရွေးလိုက်ပါတော့မယ်။ဒီမှာကြည့်အောင်အများကြီးပဲဒီမှာတွေဗမာဒေါက်ထိုးတွေလည်းရတယ်ပြီးတော့ယိုရီးယားဒေါက်ထိုးနောက်ပြီးတော့စက်သားဒေါက်ထိုးလည်းရတယ်။ကဲအဲ့တော့ဒါပြောင်းမှုလုံးကြောစားမယ်။ပြီးရင်သူကအသားတို့ရှိတယ်ဒါညီမလေးပဲ့သွေးလားဟာလား။ပဲ့သွေးစက်သားဒေါက်ထိုးအစီဘူးတာလားဟာဒါလေးကညာတခြားမလောက်လဲ150နောက်ဒီမှာလေးစက်နီမအေကွန်ရရတယ်ဆိုတာဟုတ်တာလားဒါလေးလည်း150ပဲလားလားဟုတ်ဟုတ်မာကျောင်းစက်နီမအေကွန်ကလေပုံမှန်လေးလို့ CP ကြက်အေကွန်နဲ့မတူသူကမမဆက်ဆက်ထွတ်ထွတ်ထွတ်နဲ့စားကောင်းတာပေါ့ဒါလေးစားမယ်ဒါကကြက်သေးဒါလေးဒီမယ်ဒါကြပါလဲဒီမှာလေအဲ့ဒါအားလေးပြေးပါဟုတ်လားမအားလေးတစ်လုံးလောက်ဒါဆိုလို့ရှိရင်လဲသူကတစ်ချောင်းကိုဒါ1500ဒါကြပါစက်တောင်မယ်ဒါလည်း1500ပြီးတော့ဘာလေးရှယ်တော့ဟိုဘက်မှာကြက်ဥကိုဘာလို့အားကြီးလဲရှိတယ်ကဲဒါကြတော့အားလူပဲခုနလင်းမာထားတဲ့တစ်လုံး900နဲ့ကြတော့သူကအားလူကတ်တလင်ကောသူကအထက်မှာစက်သားပါတာပေါ့ဒါကတော့တသက်လောက်အားလူကဲလဲဒီလောက်စမယ်ပေါ့နော်ဒီမှာသူကအဲကိုကျက်တလောက်တော့ရွေးလို့ရတယ်လင်းတို့ဆိုင်ဆိုင်စမယ်ဆိုလို့ရှိရင်ဒါပေမဲ့ဗာလဲဆိုပူရင်တော့လင်းတို့ပြန်ပေးလို့တော့မရဘူးပေါ့နော်ဒါဗာလဲဟင်ကျက်ရေကုန်ကျော်ပါဒါတစ်ထောက်1800ကျက်ရေကုန်ကျော်ဝင်လာပဲဒါလေးထောက်ပါထိုင်ပါနေအဲ့ဒါမိုင်းလာချပလိုက်တော့နော်ကြာကြာအောင်ကဲအခုလင်းမာထားရောရပြီလင်းမာခဲ့တာကကြာတော့ကြာစံချက်ရဲ့အတုပ်ရဲ့ပြီးတော့ဒုတ်ထိုးလေးရဲ့ပေါ့နော်ကဲလောဆယ်ကြာစံချက်ကတော့ပူပူလေးလုံးဝအောင်ရှယ်အဟုတ်တထောင်းထောင်းနေတတ်ဒီရဲ့မှာအသားတူးတော့မပါဘူးဒါပေမဲ့စက်သားစက်သားပါတယ်ပြီးလို့ရှိရင်တော့အဲမှုကြောက်ပန်းကြောက်လေးတွေပြီးတော့စက်တောင်မှန်ပေါ့နော်ဟိုအသားတူးတူပုံစံစက်တောင်မှန်အဲ့ဒါလေးပါအော်နာလေဘာရင်စားမှမသိအတုပ်ရင်စားလိုက်မယ်ပွားကုန်ပါဆိုလို့မာတောက်ကဒါလေးကတော့တပွဲကိုတထောင်ပေါ့နော်လင်းကြစံကြော်တော့ကိုချင်းကန်ဇလေးတောက်ခိုင်းထားတာအချင်းဆွဲဆွဲလေးတော့ခံလို့ရတယ်လင်းကြအချင်းဆွဲတာလုံးတိတ်မကြိုက်တဲ့ရွက်ပေါ့နော်အချင်းနဲ့နဲ့မှချင်းငန်းဆက်လေးတော့ခံထားတာတော့ငါထိမိနေတာကဲတော့လင်းဒေါထူးစားမယ်ဒေါထူးကတော့ तू ကပထမလင်းကဒီတိုင်းပဲရွေးလိုက်တာပေါ့နော်ဒါပေမဲ့ तू ကဘာလို့အရေးစမ်းတာနဲ့မစမ်းတာဆိုတော့ပြန်ပြီးတော့ तू ကခွဲရန်ခွဲပြီးလိုက်တယ်အရေးစမ်းတာကြတော့လင်းတို့ဒေါထူးဆိုင်တွေမှာအဝိုင်းထဲမှာလေအရေးစမ်းတဲ့ပုံစံမျိုးပဲ तू ကဒီမှာကြတော့ကိုယ့်အသားကိုရွေးပြီးလို့ရှိရင်ကြက်ပြုတ်ပြီးစမ်းပြီးတယ်စီဘူးနဲ့အဲ့တိဘီနာအသားပေါ့နော်လင်းစီဘူးတွေကြိုက်တယ်အချင်းကတော့အဆိုးတော့လေအချိုအဆက်ရှိရပါတော့နော်လင်းကတော့အဆက်မြူဒီအနှစ်လေးနဲ့ထဲတာလင်းဝိုင်းမလားမီးလာအချင်းတော်တော်ကောင်းတယ်ဒါစက်နေမှအေးကုန်တော်ဆုံးတယ်ဟုတ်လားလောက်တော့ဆိုရင်လည်းတော်တော်ဆုံးတယ်တော်တော်ဆုံးတာမှအကုန်စားကျင်လာအောင်လေဖြစ်တာဘာဖြစ်လဲဗမာဒုတ်ထိုးလည်းရတယ်အဆုံးနော်ပြီးရင်စက်သားဒုတ်ထိုးစက်သားဒုတ်ထိုးမှာသူကစက်အချင်းနိုင်လို့စက်တော်မှန်လို့ဆိုရင်လည်းစ
ကြီးကြီးလေးကိုမှတော့အဲ့ဆိုရင်ထောင်ပါရဒီလိုဒုထိုးတွေရတော့အဲ1150ပေါ့နော်ပြီးတော့ကာလာလေးခွဲထားသေးရဲ့ဩနောက်ပြောဒီမှာဒါလေးဒါဆိုလို့ရှိရင်အာလူးမှာအထဲရရပေါ့နော်စက်သားပါတယ်အေးလေးတော့ဆက်လို့ကောင်းတော့အေးလေးနင်အာလူးကတ်လက်ကြော်ဆိုလို့ရှိရင်လေးဒလားเอออาลูยี้เบ้ปอเนาะเดี๋ยวอะแท้อ่ะอ้าป่าราเนี่ยแล้วเล่นดาปฐมาซ้องซ้าปูดาบ่ตัวอะแท้มาตัวจัดตาแท้ไปท่าดาอี้ๆนี่เนี่ยเส้นใหญ่นี่ตลอดซ้าลงกันตะเกลุกอตะตะลุဆိုလို့ရှင်လဲခုနလင်းซ้าပြရဲ့ဟာမဟုတ်ပါနဲ့ဒီလိုမျိုးอาลูလုံးလေးပေါ့ซ้าလို့ရတယ်ဒါလေးလည်း1150โชโลนี่ดิถ้าတော့ဒီဆိုင်မှာလူကြိုက်များတဲ့ပြောင်းမှုလုံးကြော်ပေါ့เนาะစကြည့်မယ်ထုတ်ဖြုတ်လိုက်မယ်လဲကောင်းတော့ချိုးစနေလေကောင်းဒါလေးလည်းတလုံး150เนี่ยอัศษาราอัศษ์ดีกว่าเนี่ยก็ใช่มั้ยไอ้เล็กใหญ่ဒီမှာလေအခုလင်းချက်တော့နေ့လည်နေကင်းပေါ့เนาะညနေနေကင်းပဲဖြစ်ဖြစ်ညနေဆောင်လေးပဲဖြစ်ဖြစ်ညသားစုလိုက်ပဲဖြစ်ဖြစ်တငယ်ချင်းတွေလည်းပဲဖြစ်ဖြစ်ပေါ့เนาะပေါ့ဘာစားလို့ရတဲ့ဆိုင်လေးထိုင်လို့လည်းကောင်းတယ်နောက်တစ်ခါဘာလဲဆိုတော့ထမင်းလွတ်ပေါ့เนาะထမင်းလွတ်ဆိုတာထမင်းလွတ်တို့ခုပဲစားမလားဒါမှမဟုတ်ဆိုထမင်းเนี่ยဆိုလို့ရှင်လဲဒါစက်သားတို့ခုအတုတ်ကြာစံချက်စားလို့ရရဲ့ပေါ့เนาะเดี๋ยวซ้ายเนี่ยจะเนี่ยแจ่นดีเลยทีมาแจ่นเยกองจ่อเลยยายตั้วจ่าดาจ่อพี่อถุคลีเนี่ยยานะบ่เนาะตัวตะถุกู1800เยกองจ่อจ่อๆคลีบ่เล่นป่ะอืมดานี้ซ้ายอยู่จ้ะอย่างนี้ไม่หลายอืมมอมหวานดิဒီကငါကစီပီကြက်အေးကမတချို့ကြလည်းကြက်ရေကုန်ကြောင့်မကြိုက်ဘူးပေါ့နော်ဒါပေမဲ့ကြိုက်တာများရဲ့ထင်တယ်ဘင်းကတော့ကြက်ရေကုန်ကြလည်းကြိုက်တယ်ရှေ့အဆက်ပြေးเนี่ยน่ะไอ้มาတော့ဒီတဲ့ကိုကြောက်ကြောဂျယ်လီပင်မွားပေါ့เนาะဘာဖြစ်မလဲပေါ့တို့ပုံမှန်ဒီတိုင်းအဲဈေးဖြော်ရေဆိုဈေးဖြော်ရေပဲပေါ့ခွန်းနဲ့ကိုကြိုက်နေတတ်တဲ့ဟာလေးထည့်လို့ရတယ်အာကောင်းတာကဲကိုနင်းဆက်ပြီးတော့စားလိုက်မယ်အဲ့တော့အခုဒီဇိုင်းလေးရလေလုံးဝနင်းခုနပြောခဲ့သလိုပဲဒုတ်ထိုးကိုမှဈေးနှုန်းတန်တန်နဲ့အရသာကောင်းကောင်းနနရှင်စားကြည့်နေဆိုလို့ရှင်တော့ဒီဇိုင်းလေးကိုရွေးချယ်ဖို့အတွက်ကိုလည်း recommend ပေးပါတယ်ဈေးနှုန်းလေးရဆိုလို့ရှင်လည်းလင်းပြောခဲ့သလိုပဲတစ်ချောင်းကို150ကစပြီးတော့ရှိရပါတော့เนาะ1500ဆိုတာအများဆုံးပဲ1500ဆိုအများဆုံး1500မှာအဲ့မှာ2မျိုးပဲရှိရပါတော့เนาะလင်းပြောတဲ့ကြက်တောင်ပိုင်းရဲ့ကြက်ချင်းနိုင်ရဲ့အဲ့ဒါကြတော့လေ150နဲ့မတူပါတော့ကြီးတာပေါ့နောက်ကြာစံချက်ဆိုလို့ရှင်လည်းတပွဲကို1500အတုတ်ကတော့တပွဲကိုတစ်ချောင်းကဲဒီနေ့လင်းဘလော့လေးရတော့ဒီလောက်ပါပဲအဲ့တော့လင်းဆိုင်လေးစာလေးလမ်းညွှန်ပေးပါမယ်ဆိုင်လေးစာလေးကကြတော့အမှတ်903ဟိုနန်းနန်းဝန်စီရှေ့တက်တယ်ပဲပေါ့เนาะစက်သားတို့ကိုဆိုင်လေးပေါ့နေ့လယ်12နာရီလောက်ဆိုရင်တော့ဖွင့်ပြီပေါ့เนาะည8နာရီ10နာရီလောက်ထိပေါ့ဒါပေမဲ့အဲ့လောက်မိုးချုပ်လို့တော့ဟိုအရန်စုံစုံလင်းတော့မရတော့ဘူးပေါ့เนาะတကယ်လို့စုံစုံလင်းစားကျင်နေဆိုလို့ရှိရင်အဲ12နာရီ10နာရီလောက်ဆိုလို့ရှိရင်တော့လုံးဝစုံစုံလင်းရပြီပေါ့เนาะကဲအဲ့တော့ဒီနေ့ဘလော့လေးကဒီလောက်ပါပဲလင်းတို့နောက်ထပ်ဘလော့မှာထပ်ပြတွေ့ပါမယ်လင်းရဲ့ဘလော့လေးကိုစောင့်ကြည့်လို့လေးကျေးဇူးတင်ပါတယ်ရှင်တတ်တာ